ဒီတစ်ခုပြည်သူများအားလုံးမင်္ဂလာပါခင်ဗျာဒီခေါက်လှည့်ကြတဲ့ကဏ္ဍကတော့သိပ္ပံကဏ္ဍပဲဖြစ်ပါတယ်ဒီခေါက်သိပ္ပံကဏ္ဍအတွက်ရွေးချယ်ထားတဲ့အကြောင်းအရာလေးကတော့ကျွန်တော်နိုင်ငံမှာအခုလက်ရှိလူသုံးများတဲ့ပစ္စည်းအကြောင်းလေးပဲဖြစ်ပါတယ်အဲ့ဒီပစ္စည်းကတော့ဘက်ထရီဆိုတဲ့ပစ္စည်းလေးပဲဖြစ်ပါတယ်ဗျလူတော်များများကဘက်ထရီကိုမြင်ဘူးတွေ့ဘူးကြားဘူးရမယ်ဆိုတာကျွန်တော်ယုံကြည်ပါတယ်ဒါပေမဲ့သိပ္ပံအခြေခံလေးနဲ့တွဲပြီးသိရတဲ့သူကတော့နည်းမယ်လို့ထင်ပါတယ်ဗျဒါကြောင့်မလို့လူသုံးများလာတဲ့ဒီပစ္စည်းလေးကိုအကြောင်းပြုပြီးတော့အခြေခံသိပ္ပံသဘောတရားလေးကိုရှင်းပြပေးဖို့စီစဉ်ထားပါတယ်။ထုံးစံတိုင်းဘက်ထရီအကြောင်းလေးကိုစိတ်ဝင်စားဖို့ကောင်းအောင်လို့တမိုင်းကြောင်းလေးနဲ့စပြီးရှင်းပြကြပါတယ်။ကျွန်တော်တို့တွေခေါ်နေတဲ့12ဘို့အိုးတို့ဘယ်နှဘို့စသဖြင့်ပြောနေကြတဲ့ဘို့ဆိုတာဟာတကယ်တော့1800ဝန်းကျင်လောက်ကဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်လေးကနေစတင်လာခဲ့တာဖြစ်ပါတယ်။1980ကျော်ကာလတုန်းကအီတလီလူမျိုးသိပ္ပံပညာရှင်တဦးဖြစ်တဲ့ဂါဗန်နီကလျှက်ဆက်နဲ့ပတ်သက်တဲ့အရာတစ်ခုကိုထူးဆန်းစွာတွေ့ရှိခဲ့တယ်ဗျ။အဲ့ဒါကတော့ဒီတတ်ထုချင်းမှာချိတ်ထားတဲ့ဖားပေါ့နော်ဖားအသေးခွဲစိတ်ကန်သုံးဖို့တော့ဖားပေါ့အဲ့ဖားကိုသူကဒီခွဲစိတ်ကန်သုံးပစ္စည်းဒီတတ်ထုပစ္စည်းတစ်ခုနဲ့သွားထိလိုက်တဲ့ခါမှာဒီတင်နေတဲ့ဖားပေါ့နော်ဖားတွေကထလှုပ်လာတာကိုတွေ့ခဲ့တာဖြစ်ပါတယ်ဒါကိုသူကဖားရဲ့အတွင်းကလာတဲ့လျှက်ဆေးလို့ထင်ပြီးတော့ animal electricity ဆိုတဲ့အကြောင်းကိုတင်ပြခဲ့ပါတယ်ဒါကိုကနဦးမှာသဘောကျခဲ့တဲ့ Alexander Volta ကဂါဗနီပြောတဲ့လျှက်စစ်သည်ဖားရဲ့ခန္ဓာကိုယ်အတွင်းကလာတာမဟုတ်ဘဲနဲ့ဖားကိုချိန်ဆွဲထားတဲ့တတ်တူကျိုးနဲ့ဖားကိုတွားထိတဲ့ဒီတတ်တူပစ္စည်းနှစ်ခုကြားကလာတဲ့လျှက်စစ်ဖြစ်တာကိုသူနောက်ပိုင်းမှာသူတတိထားမိလာခဲ့ပါတယ်။ဒါကိုတတိပြဖို့အတွက်သူကစမ်းသပ်ချက်တစ်ခုလုပ်ပါတယ်။ဘယ်လိုစမ်းသပ်ချက်လဲဆိုတော့ဒီဇင်းတတ်တူပြပါနော်။ဇင်းဆိုတော့ဒီတတ်တူပြရဲ့နောက်အပေါ်နောက်တစ်ထက်က silver ငွေပေါ့။အဲ့လိုအထက်လိုက်တတ်တူပြတွေအထက်လိုက်သူကထက်တယ်။ပြီးဒီ silver နဲ့ဒီဇင်းနဲ့ကြားမှာသူကဘာခံလဲဆိုတော့စားငံရီကိုစိန်ထားတဲ့အဝိစာကိုသူကကြားလေးမှာလိုက်ခံထားပါတယ်။ပြီးတဲ့ခါကျရင်ဒီဝါယာကျိုးနဲ့သူကလျှက်စစ်စီးမစီးကိုစမ်းသပ်ပြခဲ့တာဖြစ်ပါတယ်။တကယ်လည်းလျှက်စစ်စီးကြောင်းကိုသူတွေ့ရှိခဲ့ပါတယ်။ဒါပြင်ဇင်းနဲ့ silver ထပ်ထားတဲ့ဒီအစုံပေါ့နော်ဒီတစုံအစုံလိုက်အဲ့အစုံတွေများသုံးလေရတဲ့လျှက်စစ်အားကပိုကောင်းလေဆိုတာကိုလည်းတွေ့ရှိခဲ့ပါတယ်။ပြီးတဲ့ခါမှာဒီစမ်းသပ်ချက်ကိုသူကRoyal Society လို့ခေါ်တဲ့လန်ဒန်ကအဖွဲ့အစည်းတစ်ခုထံကိုပေးပို့ခဲ့ပါသေးတယ်။သူ့ရဲ့တွေ့ရှိချက်ကအဲ့ဒီအချိန်ခါကာလကဥရောပတစ်ခွင်မှာတော်တော်လေးရေပန်းစားသွားပြီးတော့လူတော်များများရဲ့လေးစားခြင်းကိုလည်းခံခဲ့ရပါတယ်။အဲ့ထက်မှာဥရောပစစ်ဘလူးနပိုလီယန်လည်းပါဝင်ခဲ့ပါတယ်။ဒါကြောင့်လည်းအခုကျွန်တော်တို့တွေ Alexander Volta ကိုအစွဲပြုပြီးတော့ electric potential ကိုတိုင်းတာတဲ့ unit volt လို့ခေါ်နေကြတယ်ဖြစ်ပါတယ်။ကြိမ်များဒါကိုရှာဖွေတွေ့ရှိခဲ့တဲ့လူကကိုစိန်လာတာဖြစ်မယ်ဆိုရင်အခုတော့ဆိုလျှက်စစ်ဘိုးအားတွေကို12စိန်လာတို့220စိန်တို့ဆက်သဖြင့်ခေါ်နေရမှာပေါ့နော်ဘက်ထရီချောင်းကိုကျွန်တော်တို့ရှင်းရမယ်ဆိုရင်အခြေခံအရာ3ခုကိုသိရမယ်လို့ထင်ပါတယ်ဘာတွေလဲဆိုရင်တော့နံပါတ်1က anode နံပါတ်2က cathode နံပါတ်3ကတော့ electrolyte ဆိုပြီး3မျိုးဖြစ်ပါတယ်ဘုရားအပေါ်မှာဖော်ပြခဲ့တဲ့ Volta ရဲ့စမ်းသပ်ချက်ဟာဘက်ထရီအသေးစားဖြစ်တာကြောင့်သူ့ကိုပဲပြန်ပြီးတော့ဥပမာပေးရင်ဒီအရာ3ခုကိုရှင်းပြကြပါတယ်ဒီ anode ဆိုတာဘက်ထရီမှာအနှုတ်လို့ရေးပြထားတဲ့ငုံလေးကိုခေါ်တာဖြစ်ပါတယ်သူကဘာလုပ်တာလဲဆိုတော့ electron တွေကိုထုတ်လွှတ်ပေးတဲ့အရေးကြီးပစ္စည်းဖြစ်ပါတယ် Volta ရဲ့စမ်းသပ်ချက်မှာဆိုရင်ဇင်းဒီ anode ဖြစ်ပါတယ်တာမန်ချင်းတွေမှာ electron တွေကိုမထုတ်ပေးနိုင်တဲ့ဒီဇင်းကအခုမှဘာလို့ electron တွေကိုထုတ်ပေးတယ်လဲဆိုရင်တော့ဇင်းနဲ့ silver ကြားမှာထည့်ထားတဲ့ဒီစားငံရေးစိန်ထားတဲ့အဝိစာကြောင့်ပဲဖြစ်ပါတယ်စားနဲ့ဇင်းဓာတ်ပြုတဲ့အခါမှာ oxidize ဖြစ်ပြီးတော့တနည်းအားဖြင့်ဇင်းဒီ neutral အခြေအနေမဟုတ်တော့ဘဲနဲ့အမတ်ထက်ဆောင်တဲ့ electron တွေကိုထုတ်ပေးတာဖြစ်ပါတယ်ဒီကနေ့ဗီဒီယိုအတွက်တော့ဓာတ်ပြုမှုတစ်ခုက electron တွေကိုထုတ်ပေးမယ်ဆိုရင် oxidation တနည်းအားဖြင့် oxidize ဖြစ်တယ်လို့ခေါ်နေတယ်ဆိုတာကိုအကြမ်းမြင်သိရင်ရပါပြီအဲ့တော့ထုတ်ပေးလိုက်တဲ့ electron တွေဒီပုံမှန်ဆိုရင်ကျွန်တော်ဒီပုံမှန်ပြထားတဲ့အတိုင်းဆိုရင်ဝါယာဂျိုးအတိုင်းကတ်တုတ်ဖက်ကိုသွားမှာဖြစ်ပါတယ်ဒါဆိုရင် electron စီးကြောင်းကြီးပေါ်လာမှာပေါ့နော်ဒီလို electron စီးပြီဆိုရင်အမှလျှက်စစ်စီးကြောင်းစပေါ်တယ်လို့ပြောလို့ရပါတယ်အဲ့တော့မိတ်ဆွေတို့က electron စီးရနဲ့လျှက်စစ်စီးရနဲ့အတူတူလို့ထင်နိုင်ပါတယ်ထင်လို့လည်းရပါတယ်ဒါပေမဲ့သိရမှာကဒီလျှက်စစ်စီးကြောင်းဆို current ပေါ့နော် electric current ဒီ electron စီးကြောင်းနဲ့ပြောင်းပြန်ဖြစ်တယ်ဆိုတာကိုလည်းသိထားမှာဖြစ်ပါတယ်ဒါကိုဘာကြောင့်လဲလို့မေးရင်တော့အဓိကဘာလဲဆိုလို့ရှိရင်ကျွန်တော်တို့လျှက်စစ်စီးတာကိုကျွန်တော်တို့ကလူသားသမိုင်းမှာအရင်စတင်တွေ့ရှိခဲ့တာဖြစ်ပြီးတော့ဒီ electron စီးတာကိုတော့ကျွန်တော်တို့နောက်မှသိခဲ့ကြတဲ့အတွက်ကြောင့်မလို့ဒီလျှက်စစ်စီးတာကိုပဲကျွန်တော်တို့ကစံထားလိုက်တာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ရဲ့စံသတ်မှတ်မှုနှုံးကြောင်းတာဒီလျှက်စစ်စီးကြောင်းနဲ့ electron စီးကြောင်းကပြောင်းပြန်ဖြစ်တယ်လို့သတ်မှတ်လိုက်တာဖြစ်ပါတယ်
ကတ်တုတ်ဆိုတာကကြပြန်တော့ battery မှာအပေါင်းလို့ရေးထားတဲ့ငုတ်တိုင်လေးကိုဆိုတာဖြစ်ပါတယ်သူက anode ကပုတ်လွတ်လိုက်တဲ့ electron တွေကိုလက်ခံတဲ့အရာဖြစ်ပါတယ် volta ရဲ့စမ်းသပ်ချက်မှာဆိုရင် silver ဒီကတ်တုတ်ဖြစ်ပါတယ်ဒီငွေအပြားကတ်တုတ်ဖြစ်ပါတယ်ဗောနော်ကတ်တုတ်ကဒီ electron တွေကိုလက်ခံလိုက်တဲ့အခါလျှက်စီးပတ်လန်း electron ကသွားတဲ့လမ်းကြောင်းတွေကဒီ wire ကျိုးတစ်ပတ်ပြည့်သွားမှာဖြစ်ပါတယ်ဒါပေမဲ့ anode ဘက်ကနေပြီးတော့အဆက်မပြတ်ဒီ electron တွေကိုပို့ပေးပြီးတော့ကတ်တုတ်ကနေဒီ electron တွေကိုအဆက်မပြတ်လက်ခံနိုင်နေမှလျှက်စစ်အသုံးပြုရတာအဆင်ပြေမှာဖြစ်ပါတယ်ဒီလိုလုပ်ဖို့ဆိုတာပစ္စည်းတစ်ခုလိုပါသေးတယ်ဗျအဲ့ဒါကတော့ electrolyte ရဲ့တာဝန်ပဲဖြစ်ပါတယ် electrolyte ဆိုတာကတော့ဘက်ထရီထဲမှာထည့်ထားတဲ့အရာဖြစ်ပြီးတော့အရေးလဲဖြစ်နိုင်တယ်လို့အဆိုင်ခဲပုံစံလေးဖြစ်နိုင်ပါတယ်ဒီ volta ရဲ့စမ်းသပ်ချက်မှာဆိုရင်စားငံရည်စိန်ထားတဲ့အဝတ်စသည် electrolyte ဖြစ်ပါတယ်ဗောနော်ကျွန်တော်တို့အိမ်မှာအသုံးပြုတဲ့ဘက်ထရီအိုးတွေမှာဆိုရင်ကျွန်တော် acid တွေဖြစ်ရတယ်ဒီ acid တွေလည်း electrolyte ဖြစ်ပါတယ်နောက်ကားဘက်ထရီတို့ဘက်ထရီကြောက်တွေဓာတ်ခဲတွေစတွေမှာသုံးတဲ့ electrolyte တွေကြပြန်တော့အရေးမဟုတ်တာကိုမရှိလို့မြင်တွေ့နိုင်မှာဖြစ်ပါတယ် anode က electrolyte နဲ့ဓာတ်ပြူပြီးတော့အမတ်ထက်ဆောင်တဲ့ဒီ electron တွေကို wire ကျိုးအတွင်းစီးဆင်းစေသလိုပဲ oxidate ဖြစ်ခြင်းကနေထွက်လာတဲ့အဖိုဓာတ်ဆောင်တဲ့ ion တွေကိုလည်း electrolyte ထဲမှာပြောင်းဝင်စေပါတယ်အဲ့တော့ဒီ oxidation reaction ဖြစ်တဲ့အခါမှာဒီ chemical reaction ဓာတ်ဗေဒဓာတ်ပြုမှုတွေဖြစ်တဲ့အခါမှာဒီ electron တွေတင်ထုတ်ပေးတာမဟုတ်ဘဲသူအဖိုဓာတ်ဆောင်တဲ့ ion တွေလည်းထုတ်ပေးပါတယ်အဖိုဓာတ်ဆောင်တဲ့ ion တွေကကျတော့ဒီ electrolyte ထဲကိုပျော်ဝင်သွားတာဖြစ်ပါတယ်အမတ်ထက်ဆောင်တဲ့ electron တွေကကျတော့ဒီ wire ကျိုးတစ်လျှောက်ရောက်လာတာဖြစ်ပါတယ်အဲ့ဒါကြောင့်မို့ပဲဒီ electrolyte ကိုကျွန်တော်တို့ကဒီမြန်မာလိုဆိုရင်ငယ်ငယ်ကသင်ခဲ့မှုတယ်လျှက်ပျော်ရည်လို့ခေါ်ကြတာဖြစ်ပါတယ်ဘာလို့လျှက်ပျော်ရည်လဲဆိုတော့ဒီ ion လို့ဖိုဓာတ်ဆောင်တဲ့ဟာတွေပျော်ဝင်နေလို့ဒီ electrolyte ကိုလျှက်ပျော်ရည်လို့ခေါ်ကြတာဖြစ်ပါတယ်ဗျဒီပျော်ဝင်နေတဲ့အဖိုဓာတ်ဆောင်တဲ့ ion တွေဒီကတ်တုတ်ကလက်ခံထားတဲ့ electron တွေနဲ့တွားရောက်ဓာတ်ပြူပြီးတော့ neutral state ကိုရောက်ရှိသွားကြပါတယ်အပေါင်းနဲ့အနှုတ်တနည်းအားဖြင့်အဖိုနဲ့အမတွေ့တော့neutral ဆိုဓာတ်ပြေတာပေါ့နော်ဒီလိုနည်းနဲ့ electron တွေကိုပို့လွှတ်သိမ်းစီးပေါင်းစည်းစေတဲ့နည်းလမ်းနဲ့ဘက်ထရီတစ်လုံးဆိုတာဖြစ်လာတာဖြစ်ပါတယ်အဲ့တော့ဒီကနေ့ရှင်းလိုက်တဲ့ဘက်ထရီရဲ့အခြေခံသိပ္ပံသဘောတရား၃ချက်ကိုကြမ်းမြအပြင်သဘောပေါက်မှထင်ပါတယ်ဒါထက်ပိုပြီးအသေးစိတ်တဲ့ဒီတီးလေးတစ်ထပ်ရှင်းလို့ရပါသေးတယ်ဒါပေမဲ့အရန်ကြီးအသေးစိတ်သွားမှာဖြစ်တဲ့အတွက်ကြောင့်မို့နည်းနည်းပြင်းသွားပါလေဆိုရင်နော်ဒါကြောင့်ဒီလောက်ပဲတော့ရှင်းပြခြင်းပါတယ်ထပ်သိကျင်တဲ့လူကကျွန်တော်ကိုတောင်းဆိုလို့ရပါသေးတယ်ဗျဒီဗီဒီယိုလေးနဲ့တူကျွန်တော်စင်မကောင်းစွာတင်ပြချင်တာကဒီလိုအခြေခံကျတဲ့သိပ္ပံပစ္စည်းမျိုးတွေကိုနားလည်တက်ကြွတဲ့ပညာရှင်ပေါင်းများစွာကိုကျွန်တော်မြန်မာပြည်ကနေမွေးထုတ်ထားပြီးသားဖြစ်ပါတယ်ဒါပေမဲ့ကျွန်တော်အခုချိန်ကြီးမြန်မာပြည်တို့ဘက်ထရီတစ်လုံးကိုမြန်မာ brand name နဲ့မသုံးနိုင်သေးတာကတော့ကျွန်တော်ရဲ့ရှေးကုသိုလ်ကနဲလို့သာဖြစ်ပါလိမ့်မယ်ဆိုတာကိုတင်ပြရင်းနဲ့ဒီတစ်ပတ်အတွက်တော့ကျွန်တော် blog လေးကနေနားပါအောင်မယ်ဗျာ